ကြီးတဲ့နီးပေးမယ်ယူမလားလို့ဆရာတော်ဆိုင်မနေပါနဲ့အခုပေးပါဗျာလို့သူကဘုံကကြီးကျင်လာပြီဟောကြံဆိုင်လိုက်လို့2ရက်3ရက်ဆိုင်လိုက်ရင်ဆရာတော်ကြီးမိတ်သွားသူဒီနီးရလိုက်မှာမဟုတ်ဘူးနော်အဲ့တော့ तू ကဘယ်လိုပြောတော့ဆိုင်မနေပါနဲ့အခုပေးပါတဲ့ဟုတ်လားကဲမင်းဒီလိုဆိုရင်လာကြောင်းမော်လိုက်ခဲ့ဆိုကြောင်းမော်ခေါ်သွားစိတ်ပရိတကုံပေးတယ်ရောဟောဒီစိတ်ပရိမဲ့ပေးပြီစိတ်ပရိလေးကိုဟောလို့လက်ခရဲလေးနဲ့ကိုင်လက်မလေးနဲ့ဒီလိုလေးစိတ်ရတယ်အရဟံပရိတလုံးချအရဟံနဲ့ပရိတပတ်စိတ်ပရိတပတ်ပရိလုံးပဲနှလုံးပါတော့အောင်108ကွက်ဗုဒ္ဓဆယ်ဆိုသမှာဗုဒ္ဓဆိုတာမြတ်စွာဘုရားဤဆက်ဆိုတာဆက်လက္ခဏာခြီးဘဝမဲ့ဆက်လက္ခဏာအကွက်ကလေးတွေအဲ့ဒါ108ကွက်ပါဘယ်နှကွက်ပါတော့အဲ့ဒီ108ကွက်အထိတ်မှထားပြီးတော့စိတ်ပရိအလုံးလေးတွေပဲနှလုံးထားလိုက်တော့အေး108လုံးစိတ်ရင်တပါအရဟံစိတ်ပြီးရင်သမ္မာသမ္ဗုဒ္ဓောပရိတလုံးချသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓောနဲ့တပါစိတ်ဘယ်နှပတ်ရှိသွားတော့2ပတ်ရှိသွားပြီပြီးရင်ဘာစိတ်မယ်ဝိဇ္ဇာစရဏသမ္ပန္နောပရိတလုံးချဝိဇ္ဇာစရဏသမ္ပန္နောဝိဇ္ဇာစရဏသမ္ပန္နောနဲ့တပါစိတ်ဘယ်နှပတ်ရှိသွားတော့3ပါးပြီးရင်ဘာစိတ်မယ်တုကတောပရိတလုံးချတုကတောနဲ့တပတ်စိတ်ဘယ်နှပတ်ရှိသွားတော့4ပတ်ရှိသွားပြီပြီးရင်ဘာစိတ်မယ်လောကဝိဒုနဲ့တပတ်စိတ်ဘယ်နှပတ်ရှိသွား5ပတ်ရှိသွားပြီပြီးတော့ဘာစိတ်မယ်အေးအဲ့ဒီနေရာမှာနည်းနည်းလေးအကွဲလေးရှိအနုတ္တရောပရိတလုံးချရှေ့မဆက်နဲ့အနုတ္တရောပရိတလုံးချအနုတ္တရောနဲ့တပတ်စိတ်ပရိ6ပတ်ရှိသွားဟုတ်လားအနုတ္တရောပြီးရင်ဘာစိတ်မယ်ပုရိသဓမ္မသာရတိပရိတလုံးချဘယ်နှပတ်ရှိသွားတော့9ပတ်ရှိသွားပြီပြီးတော့တထာဒေဝမနုဿာနံပရိတလုံးချတထာဒေဝမနုဿာနံနဲ့တပတ်စိတ်လောက်တော့10ပတ်ရှိသွားပြီပြီးတော့ဗုဒ္ဓနဲ့တပတ်စိတ်ဘယ်နှပတ်တော့9ပတ်ရှိသွားပြီးတော့ဘဂဝါနဲ့တပတ်စိတ်ဘယ်နှပတ်တော့ဖျားကုံတော်10ပါးတပတ်နှုံးနဲ့မနဲ့အိယာဒ10ပါးနေ့လေ12နာရီ10ပါးညအိယာဝန်10ပါးတနေ့ကိုပရိပတ်30စိတ်မင်းဘုံကြီးပြီပေါ့ကွာလူဆိုရင်လည်းချမ်းသာပြီဟုတ်ကလားဟဲ့တနေ့ကိုပရိပတ်ဘယ်လောက်စိတ်ရမလို့မနေ့အိယာဒ10ပါးနေ့လေ12နာရီ10ပါးညအိယာဝင်10ပါးတနေ့ပရိပတ်ဘယ်လောက်တော့30